မင်္ဂလာပါဒီကနေ့တသမရံယူပဗေဒ chapter 7 ကသင်ခန်းစာအမှတ်1 lesson 2ကိုသင်ကြားတော့မှာဖြစ်ပါတယ်ဒီ lesson 2မှာ examples and exercises for Coulomb's law Coulomb law နဲ့သက်ဆိုင်တဲ့ example နမူနာပု္ပ္ပစာတွေနဲ့ exercise လေ့ကျင့်ခန်းပု္ပ္ပစာများကိုတွက်ပြသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာပထမဦးဆုံး exercise number 1 ကိုရှင်းပြပါမယ် exercise number 1 က A state Coulomb's law in words as well as in symbols Coulomb laws ကိုစာသားနှင့်သင်္ကေတတို့နဲ့ပါရှင်းပြပေးပါလို့ဆိုလိုတာဖြစ်ပါတယ်ခေါ်ပြပေးဖို့ဖြစ်ပါတယ်စာသားနဲ့လည်းရေးပြပါမယ်သင်္ကေတနဲ့လည်းရေးပြဖို့လိုပါတယ်အဲ့ဒါပြီးနံပါတ် B က state the similarity and the differences between Newton gravitational laws and Coulomb's law လို့မေးတာဖြစ်ပါတယ် Newton ရဲ့ဓာတ်ဆွဲအားနည်းယာမနဲ့ Coulomb's law Newton ရဲ့ gravitational laws ကလုံးမာတန်းတုန်းကသင်ကြားခဲ့တဲ့နည်းယာမဖြစ်ပါတယ် Coulomb laws ကတော့အခုဒသမတန်းမှာသင်ကြားတဲ့နည်းယာမဖြစ်ပါတယ်ဒီ laws နှစ်ခုရဲ့ state the similarity ဆိုတာကတူညီတဲ့ချက်များကိုဖော်ပြပေးရန်နဲ့ and differences between Newton gravitational laws and Coulomb laws လို့မေးတာဖြစ်ပါတယ်အဲ့တော့တူတဲ့အချက်တွေရယ်မတူတဲ့အချက်တွေကိုရေးပြမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာပထမနံပါတ် A ကတော့ Coulomb law ရဲ့ကိုရေးတာဖြစ်ပါတယ်ဒါကြောင့်မလို့ Coulomb laws ကိုစာသားနဲ့ချရေးရပါမယ်သင်္ကေတနဲ့လည်းရေးရပါမယ်ဒါကြောင့်နံပါတ် A Coulomb law the electric force between two charges is directly proportional to the product of the charges and inversely proportional to the square of the distance between them test ကပေးထားတဲ့ Coulomb law တိုင်းဖြည့်ဆိုမှာဖြစ်ပါတယ်အဲ့ဒါပြီးရင်ဒီနည်းယာမကို in symbols သင်္ကေတတွေနဲ့ဖော်ပြဖို့လည်းလိုပါတယ်သင်္ကေတနဲ့ဖော်ပြဖို့အတွက်ဒီမှာရှိတဲ့ electric force က F ပါ is directly proportional to the product of the chargesလျှက်စစ်များရဲ့မြောက်လက်လျှက်စစ်နှစ်ခုရဲ့မြောက်လက်နဲ့ဓာတ်ရဲ့အချိုးတူပြီးတော့ inversely proportional to the square of the distance between them ၎င်းတို့အကြားတွင်ရှိတဲ့အကွာအဝေးနှစ်ထပ်ကိန်းနဲ့ပြောင်းပြန်အချိုးတူတယ်လို့ပြောတဲ့အတွက်ကြောင့် F varies Q1 into Q2 by R square ဒါဟာ Coulomb laws ကို in symbols သင်္ကေတနဲ့ဖော်ပြတာဖြစ်ပါတယ်သို့ဒီမဟုတ်သူ့ကိုညီမျှခြင်းပြောင်းမယ်ဆိုရင်တော့သူကကိန်းစီတစ်ခုနဲ့မျှအောင်မှာဖြစ်တဲ့အတွက်ကြောင့် F is equal to K Q1 Q2 by R square လို့ရေးနိုင်ပါတယ်အဲ့ဒါပြီးရင်တော့ဒီသင်္ကေတနဲ့ဖော်ပြတဲ့အချိန်မှာသုံးစွဲထားတဲ့သင်္ကေတများရဲ့ရှင်းလင်းချက် explanation ပါဖို့လိုပါတယ်ဒါကြောင့်မို့လို့ဒီထဲမှာ where K ညီမျှခြင်းက 1/4 pi epsilon naught ညီမျှခြင်းတန်ဖိုးအဖြစ်9 into 10 power 9 Newton meter square per Coulomb square ပါ Q1 and Q2 ကတော့ electric charges လျှက်စစ်များဖြစ်ကြပြီးတော့ R ကတော့၎င်းလျှက်စစ်နှစ်ခုကြားမှာရှိသောအကွာအဝေးဖြစ်လို့ R is equal to distance between two charges ပါ F ကတော့ electric force ဖြစ်ပြီးတော့ epsilon naught ကတော့ permittivity of the medium ကြားကန်နဲ့ဤလျက်ကန့်ကိန်းစီ permittivity ဆိုတာထည့်သွင်းဖြေကြားပေးဖို့လိုပါတယ်အဲ့ဒါပြီးရင် exercise number 1ရဲ့နံပါတ် B ဖြစ်တဲ့ Newton ရဲ့ gravitational laws နဲ့ Coulomb laws တို့မှာဖြစ်ပေါ်နေတဲ့တူညီတဲ့အချက်များနဲ့ similarity တွေနဲ့မတူတဲ့အချက် difference တွေကိုဖြေဆိုရမှာဖြစ်ပါတယ်ဒါကြောင့်မလို့နံပါတ် B မှာသူတို့ရဲ့တူညီသောအချက်များကိုအရင်ဖြေပါမယ်ဒါတွေဟာရှေ့မှာလည်းပြောကြားခဲ့ပြီးဖြစ်ပါတယ်၎င်းတို့ကိုပြန်လည်ဖြေဆိုရန်သာဖြစ်ပါတယ်ဒါကြောင့်တူညီတဲ့အချက်တွေအနေနဲ့ကတော့နေရာမှာနှစ်ခုစလုံး both laws are 1 universal laws 2 inverse square laws and 3 express long range forces နေရာမှာနှစ်ခုလုံးသည် universal law များဖြစ်ကြသည် inverse square laws များလည်းဖြစ်ကြသည်နှစ်ခုစလုံးသည် long range force များကိုပေါ်ပြနေကြသည်ဆိုတဲ့တူတဲ့ချက်တွေကိုဖြည့်ဆိုရန်ဖြစ်ပါတယ်အဲ့ဒါပြီးရင်တော့ difference လို့ပြောတဲ့မတူညီတဲ့ချက်တွေကိုဖြည့်ရမှာဖြစ်ပါတယ်ဒီမှာမတူတဲ့ချက်တွေကိုလည်းပဲပေါ်ပြထားပါတယ်အဲ့တော့ဒါလေးကဘာကိုပြောလဲဆိုပထမတစ်ချက်အနေနဲ့ Newton laws gives the force between two masses Newton laws ကဓာတ်ထုနှစ်ခုကြားမှာရှိတဲ့ force ကိုပေးတယ်ပေါ်ပြတယ်လို့ပြောတာဖြစ်ပါတယ်အဲ့ဒီချိန်မှာတော့ Coulomb law gives the force between two charges Coulomb law ကတော့ဘာကိုပဲပေးတာတော့ဆိုလို့ရှိရင်
l'iacid နှစ်ခု two charges ကြားမှာဖြစ်ပေါ်နေတဲ့ force ကိုဖော်ပြပေးတာဖြစ်ပါတယ်။နောက်မတူတဲ့ချက်တစ်ခုကတော့ Newton laws deals only with attractive force Newton laws မှာဆွဲအားတစ်ခုတည်းနဲ့သက်ဆိုင်ပါတယ်။သို့တော်လည်း Coulomb laws ကတော့ electric force ကိုဖော်ပြတာဖြစ်လို့ electric force မှာရှေ့မှာပြောခဲ့တဲ့အတိုင်း attractive force နဲ့ repulsive force တွန်းဆွဲငင်နေတဲ့ force နဲ့တွန်းကန်နေတဲ့ force တွေလို့နှစ်မျိုးရှိတဲ့အတွက်ကြောင့်ဒီ Coulomb laws ကတော့ attractive force ကို repulsive force ကိုနှစ်ခုစလုံးနဲ့သက်ဆိုင်တယ်လို့ပြောတာဖြစ်ပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ကတော့ Newton laws is independent of medium in which the objects are situated Newton laws မှာကတော့ဒီ Newton law ဟာ၎င်းအရာဝတ္ထုများရှိရာကြားခံနယ်ပေါ်မှာမူမတည်ဘူးလို့ဆိုလိုတာဖြစ်ပါတယ်။သို့သော Coulomb laws ကတော့ depends upon the medium in which the charges are situated Coulomb law မှာတော့ဒီလျှက်စစ်များတည်ရှိရာကြားခံနယ်ပေါ်မှာမူတည်ပါတယ်။ကြားခံနယ်ပြောင်းရင် dielectric constant epsilon ပြောင်းပါမယ်။ epsilon ပြောင်းရင် k တန်ဖိုးပြောင်းပါမယ်။ k တန်ဖိုးပြောင်းသွားတဲ့အခါမှာ force F ကလည်းပြောင်းလဲသွားမှာဆိုလိုတာဖြစ်ပါတယ်။ဒါနံပါတ်1 exercise number 1အတွက်ဖြေပါ။ပြီးရင်ဒီဟာတွေကိုတွက်ဖို့အတွက် electric force and Coulomb laws နော်သူတို့နဲ့သက်ဆိုင်တဲ့နေရာမှာဒီ Coulomb law နဲ့သက်ဆိုင်တဲ့နေရာမှာတွေကိုတွက်ဖို့အတွက်သိဖို့လိုအပ်တာတွေပြောပါမယ်။အရင်ဆုံးကတော့ Coulomb law ရဲ့ပုံစံနည်းလို့ခေါ်တဲ့ formula ပါ F is equal to kg1 q2 by r square ပဲဖြစ်ပါတယ်။ဒီနေရာမှာ k ဆိုတာကတော့1 by 4 by epsilon naught စံကြားခံတဲ့လေဟာနဲ့အတွက်9 into 10 power 9 newton meter square per coulomb square ဖြစ်ပါတယ်အဲ့တော့ဒီဟာတွေကိုတွက်ချက်တဲ့အခါမှာလျှက်စစ်တွေတည်ရှိရာကြားခံတွေကိုမေကုန်းမှာပါတဲ့ပု္ပ္ပာမှာပါတဲ့ထဲမှာဖော်ပြခြင်းမပြုဘူးဆိုရင်သူ့ကို standard median စံပြုကြားခံတဲ့လေဟာနဲ့ဖြစ်ယူဆ၍ k တန်ဖိုးကို9 into 10 power 9 newton meter square per coulomb square ထည့်တွက်ရဖြစ်ပါတယ်အဲ့ဒါပြီးရင် Q1 နဲ့ Q2 တို့ကလျှက်စစ်နှစ်ခုရဲ့တန်ဖိုးများဖြစ်ပါတယ်R ကတော့ distance between two charges ထိုလျှက်စစ်နှစ်ခုကြားမှာရှိတဲ့အကွာအဝေးဖြစ်၍ F က electric force ပါ epsilon ကတော့ permittivity of vacuum ဖြစ်ပါတယ်အဲ့ဒါပြီးရင်ဒီ formula ကိုအသုံးပြုပြီးတော့ magnitude of the electric force ကိုတွက်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီ force က beta ပါ beta ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီထဲမှာ magnitude ကိုတွက်တဲ့ချိန်မှာသူက Q1 Q2 ရဲ့မှာပါဝင်တဲ့အပေါင်းအနှုတ်လက္ခဏာများသူတို့ကိုတွက်ချက်ခြင်းမှာထည့်သွင်းတွက်ချက်ရမလိုပါဘူးဒါကြောင့် since F is a vector quantity the sign positive or negative of Q must not be included in finding its magnitude formula ထဲမှာတွက်တဲ့အခါမှာ Q1 ပု္ပ္ပာမှာပေးထားတဲ့ Q1 Q2 ရဲ့ positive negative လက္ခဏာများကိုထည့်သွင်းတွက်ချက်ရမလိုပါဘူးလို့ပြောတာဖြစ်ပါတယ်အဲ့ဒါတွေပြီးရင်နောက်တစ်ခုသိရမှာကပု္ပ္ပာတွေမှာ electron proton ဒီလိုပြောခဲ့လို့ရှိရင် nucleus လို့ပြောလို့ရှိရင်သူတို့ရဲ့ charge တွေကိုပေးခြင်းမှပေးမှဖြစ်ပါတယ်အကယ်၍မပေးခဲ့ရင်အကြောင်းသားများကကိုယ်တိုင်သိရှိပြီးတော့ထည့်သွင်းတွက်ချက်နိုင်မှုအတွက်ဘာတွေကိုသိဖို့လိုပါသလဲဆိုရင် electron ရဲ့ charge ကဘယ်လောက်လဲ proton ရဲ့ charge ကဘယ်လောက်လဲ nucleus လို့ပြောရင်သူ့ရဲ့ charge Q ကိုဘယ်လိုရအောင်ရှာမလဲဆိုတာတွေကိုသိဖို့လိုပါတယ်ဒါကြောင့်မလို့ charge of electron က -e ပါသူက -1.6 into 10 power -19 coulomb ဆိုတာသိထားပါမယ် charge of proton ကတော့ +e ပါဒါကြောင့်မလို့ charge of proton is equal to +e is equal to +1.6 into 10 power -19 coulomb ဆိုတာလည်းသိရပါမယ်နောက်တစ်ခါ nucleus လို့ပြောလာခဲ့ရင်ထို nucleus ရဲ့ charge သည် +ze ပဲဖြစ်ပါတယ်ဒီနေရာမှာ z ဆိုတာ atom အမှတ်စဉ်ကိုပြောတာဖြစ်ပါတယ်ဒါကြောင့်မလို့ charge of the nucleus က +z into 1.6 into 10 power -19 coulomb နဲ့တွက်ရမှာဖြစ်ပါတယ်ဥပမာပြောမယ်ဆိုရင်atom လေးဟာ carbon atom လို့ပြောခဲ့လို့ရှိရင် carbon က 6c12 ဖြစ်ပါတယ်သူ့ရဲ့ atom မတ်စဉ်က 6 ပါအဲ့ဒါဆိုရင်သူက +6e ဖြစ်ပြီးတော့သူ့ရဲ့တန်ဖိုးစီ +6 into 1.6 into 10 power -19 coulomb ကိုစာသွင်းတွဲရမှာဖြစ်ပါတယ်နောက်တစ်ချက်သိဖို့ကတော့ဒီ charge တွေကိုပေးတဲ့အခါမှာ SI unit တိုင်းမဟုတ်ဘဲနဲ့ micro coulomb နဲ့ပေးနိုင်ပါတယ်အဲ့တော့1 micro coulomb က10 power -6 coulomb ရှိတယ်ဆိုတာလဲ
သိထားဖို့လိုပါတယ်သူတို့ပြီးလို့ရှိရင်အဲ့တော့ force ကိုပေးတဲ့အခါမှာ force ဒီ weight နဲ့တူတယ်လို့ပြောထားပြီးပေးတာမျိုးရှိပါတယ်ဒါကြောင့်မို့လို့ F ညီမျှခြင်း W ညီမျှခြင်း mg ဆိုတာသိရပါမယ်အဲ့တော့ force က weight of an electron လို့ပြောလို့ရှိရင်အဲ့ဒီ force ကိုတွက်ဖို့အတွက် F က mg ပဲဖြစ်ပါမယ်အဲ့တော့ဒီမှာရှိတဲ့ electron ရဲ့ mass ကိုသိထားဖို့လိုပါတယ်ဒီတန်မိုးလေးဟာပေးရင်လည်းပေးပါလိမ့်မယ်မပေးဘဲနဲ့မေးတာလည်းရှိပါတယ်ဒါကြောင့် electron တစ်လုံးရဲ့ mass ကိုကျောင်းသားများရအောင်ကြည့်ထားဖို့လိုပါတယ် electron တစ်လုံးရဲ့ mass ဟာ mass of an electron is equal to me is equal to 9.1 into 10 power 10 to the power minus 31 kilogram ဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ခုစတင်ပြီးတော့ပု္ပ္ပာတွေထွက်တဲ့အခါမှာပုံစံတွေခွဲပြီးတွေ့ဖို့လိုပါတယ်အဲ့တော့ပထမတစ်ခုက type 1အနေနဲ့စတွက်ပါမယ်ပုံစံနံပါတ်1က find the missing one ပျောက်တာရှာကြည့်လို့ပြောလို့ရပါတယ်အဲ့တော့ဘာကိုပြောတာဆိုလိုတာလဲဆိုရင်အသုံးပြုမဲ့ပု္ပ္ပာမှာအသုံးပြုမဲ့ပင်မ formula က Coulomb loss formula ဖြစ်တဲ့ F is equal to K Q1 Q2 by R square ပါဒီထဲမှာ K တန်ဖိုးကပု္ပ္ပာမှာဘာမှမပြောရင်9 into 10 to the power 9 Newton meter square per Coulomb square ထည့်တွက်ရဖြစ်ပါတယ်။သို့ဒီမို့ဂျာကန်တွေကိုပြောရင်တော့ဒီကနေတဆင့် K တန်ဖိုးကိုကိုယ့်ဘာသာကိုထည့်သွင်းရမှာဖြစ်တဲ့ကြောင့်ဒီ formula မှာ K တန်ဖိုးကိုမေးလေမရှိပါဘူး။သို့တော်လည်းပဲကြံတဲ့ F ရဲ့ Q1 Q2 ရဲ့ R square ရဲ့ဆိုတဲ့ဒီမှာပါတဲ့ကိန်းရှင်၄ခု F Q1 Q2 R ဒီ၄ခုတည်းက3ခုပေးပြီးတော့ကြံတဲ့တစ်ခုကိုမေးတဲ့ပု္ပ္ပာမျိုးစားတွေကိုပျောက်တာရှာတာ find the missing one လို့သတ်မှတ်ပေးထားပါတယ်အဲ့တော့ဒီနေရာမှာဒီပု္ပ္ပာတွေမှာပုံစံအမျိုးမျိုးရေးတော်လဲပဲကျောင်းသားများတကယ်တွေ့ရမယ့်ပုံစံသည်တစ်ခုတည်းပဲဖြစ်ပါတယ်အသုံးပြု formula သည် Coulomb loss formula F is equal to K Q1 Q2 by R square ပါ K တန်မိုးကကိုယ့်ဘာသာကိုကျောင်းသားများက9 into 10 to the power 9 Newton meter square per Coulomb square ထည့်တွက်ရပါမယ်အဲ့တော့ဒီထဲမှာကြံတဲ့၄ခုကိုမေးတဲ့ပုံစံ၄မျိုးပဲရှိပါမယ် F ကိုမေးရင်မေးပါမယ် F ကိုမမေးရင် Q1 သို့ဒီမို့ Q2 သို့ဒီမို့ R ဒါတွေမေးရုံပဲရှိပါတယ်အဲ့တော့ဒါကြောင့်မို့လို့ကြံတာတွေအားလုံးပေးထားပြီးတော့တစ်ခုတည်းခြံပေးတဲ့ပု္ပ္ပာအမျိုးသားတွေဖြစ်လို့ပု္ပ္ပာနံပါတ်1က find the missing one အလွယ်ကူဆုံးပု္ပ္ပာအမျိုးသားများဖြစ်ပါတယ်သူတို့မှာဘာတွေပါတယ်လဲဆိုရင်သင်ရိုးစာအုပ်မှာ example 1ပါပါမယ် example 2a ပြီးရင် example 3အဲ့ဒါပြီး exercise ထဲမှာပု္ပ္ပာနံပါတ်3 4 5 9 17a စုစုပေါင်းပု္ပ္ပာပေါင်းသူက10ပုဒ်တွက်ချက်ဖို့လိုပါတယ်အခုဒီပု္ပ္ပာ10ပုဒ်ကိုတပုတ်ချင်းအားလုံးကိုတွက်ပြသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ပထမဦးဆုံးအနေနဲ့ဒီအုပ်စုထဲမှာပါတဲ့ example 1ကိုစကြည့်ပါမယ် example 1မှာ find the force between two charges of 1 coulomb each that are 1 meter apart ဒါကသင်ရိုးစာအုပ်ရဲ့ပထမဦးဆုံးဒီ chapter အတွက် example ဖြစ်ပါတယ်ဒီ example မှာသူကအားလုံးကိုလွယ်လွယ်ကူကူရှင်းရှင်းလင်းလင်းဖြစ်အောင်လုပ်ထားပါတယ်လျှက်စစ်က2ခုပါ2 charges ဖြစ်ပါတယ်တစ်ခုစီက1 coulomb ရှိပါတယ်သူတို့က1 meter အကွာအဝေး1 meter ရှိကြပါတယ်အဲ့တော့ဒီကနေပေးထားချက်ကိုကြည့်မယ်ဆိုရင်2 charges of plus 1 coulomb လို့ပြောတဲ့အတွက်ကြောင့် Q1 ညီမျှခြင်း Q2 ညီမျှခြင်း1 coulomb ပါအဲ့ဒါပြီးရင်ဒါက R ကိုပေးတာပါ R is equal to 1 meter ပဲဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီ example number 1ဟာကျောင်းသားများပထမဦးဆုံးတွက်ချက်ရမယ့်ပု္ပ္ပာဖြစ်တဲ့အတွက်ကြောင့်ကိန်းဂဏန်းဆိုင်ရာရှုပ်ထွေးမှုများမရှိအောင်1တန်မိုးတွေပေးပါတယ်အဲ့တော့ဒီမှာကြည့်လိုက်လို့ရှိရင်သူက formula ထဲမှာပါတဲ့3ခုဖြစ်တဲ့ Q1 ရယ် Q2 ရယ် R ရယ်ကိုပေးတာပါ K တန်မိုးကကျောင်းသားများကိုယ့်ဘာသာကိုထည့်သွင်းရေးသားပြီးတွက်ချက်ရမယ်လို့ပြောပြီးသားဖြစ်ပါတယ်ဒါကြောင့် formula ထဲမှာရှိတဲ့ Q1 Q2 R ကိုပေးထားလို့သူဒီပျောက်နေသော force ကိုမေးရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ find the force လို့ပြောတာပါဒီ example number 1သင်ရိုးကိုပြုစုတဲ့ဆရာကြီးများရဲ့ရည်ရွယ်ချက်သည်ဒါ formula ထဲမှာပျောက်တာတစ်ခုကိုရှာရန်ဆိုပြီးတော့ဒါပထမဦးဆုံး message ပေးလိုက်တဲ့ example လေးလည်းဖြစ်ပါတယ်အဲ့တော့ဒီထဲမှာကြည့်မယ်ဆိုရင်သူကကျောင်းသားများအတွက်ပထမဦးဆုံးပု္ပ္ပာဖြစ်တဲ့ကြောင့်ကိန်းဂဏန်းဆိုင်ရာတွက်ချက်မှုများလွယ်ကူစေရန်
1 coulomb 1 meter ဆိုတဲ့ unit value များနဲ့တွက်ချက်ခိုင်းထားတာကိုတွေးရှိရမှာဖြစ်ပါတယ်အခုဒီပု္ပ္ပစာလေးကိုတွက်ဖို့အတွက် k တန်ဖိုးစီကြားခံနဲ့ပတ်သက်လို့ပု္ပ္ပစာမှာတစုံတရာပြောထားခြင်းမရှိတဲ့အတွက်ကြောင့် k is equal to 9 into 10 to the power 9 newton meter square per coulomb square ဒီတန်ဖိုးကိုထည့်တွေ့ရမှာဖြစ်လို့ရေးပေးရန်လိုပါတယ်ဒါတွေပြီးရင်တော့ပင်မအသုံးပြုမဲ့ formula ဖြစ်တဲ့ coulomb laws formula ကိုအသုံးပြုမှာဖြစ်တဲ့အတွက်ကြောင့် by coulomb's law f is equal to k q1 q2 by r square သူ့ကိုရေးပါမယ်ရေးပြီးလို့ရှိရင်ဒီထဲမှာရှိတဲ့တန်ဖိုးတွေကိုကြည့်မယ်ဆိုရင်စဉ်းစားကြည့်ပါ formula နဲ့ပေးထားခြင်းနဲ့ what is missing ဘာပြောင်းနေပါသလဲဘာပြောင်းနေသလဲဆိုဒီမှာပြောင်းနေတာကတော့သူက q1 q2 သူ့ကိုပေးထားပါတယ် r ပေးတယ်ဒါကြောင့်မလို့ပြောင်းနေတာ f ပါဒါကြောင့် f ကိုတွက်ရုံမှာပဲအစားသွင်းပါမယ် f is equal to k နေရာမှာ9 into 10 to the power 9ပါ q1 q2 တွေကတော့1နေကြည့်ပါပဲ r ကလည်း1ပဲဖြစ်ပါတယ်ဒါကြောင့်မလို့တွက်ချက်မှုလွယ်ကူတဲ့တန်ဖိုးတွေဖြစ်တဲ့အတွက်ကြောင့် f ညီမျှခြင်း9 into 10 to the power 9 newton ဆိုတဲ့အဖြေလေးကိုရမှာဖြစ်ပါတယ်အဲ့တော့ဒီပု္ပ္ပစာမှာကြည့်ရင်ဖြစ်ပေါ်လာတဲ့ force ဒီ attractive force လား repulsive force လားမေးနိုင်ပါတယ်မေးရင်အဲ့ဒီလို attractive force လား repulsive force လားမေးရင်အဲ့ဒီ force ဒီဘယ်မှာဖြစ်တဲ့ force လဲCoulomb law ကပြောပါတယ် force between two charges လို့ပြောပါတယ်ဒါကြောင့်လျှပ်စစ်နှစ်ခုကိုကြည့်ပါလျှပ်စစ်နှစ်ခုကိုကြည့်ရင် q1 ရော q2 ကမျိုးတူတဲ့တန်ဖိုးတွေဖြစ်နေလို့ positive values တွေကြီးပဲဖြစ်နေလို့ဒီ force ဒီ repulsive force ဖြစ်ရမှာဖြစ်ပါတယ်ဒါကြောင့်ဒီ force က repulsive force ပဲဖြစ်ပါမယ် the force between two charges is 9 into 10 power 9 newton မှာ it is a repulsive force ထို force ဒီ repulsive force လို့ဖြေဆိုရင်ရပြီဖြစ်ပါတယ်ဒီ example 1လေးကိုသူစီချာချာစဉ်းစားမယ်ဆိုရင်သူကနံပါတ်1အချက်အနေနဲ့ Coulomb laws formula ကိုကျောင်းသားများသုံးတတ်အောင်တွက်ခိုင်းခြင်းဖြစ်ပါတယ်အဲ့လိုတွက်တဲ့အခါမှာပထမဦးဆုံးပု္ပ္ပစာဖြစ်တဲ့ကြောင့်ကိန်းဂဏန်းဆိုင်ရာရှုပ်ထွေးမှုမရှိစေရန် unit values များနဲ့1 coulomb 1 meter နဲ့တွက်ခိုင်းခြင်းပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာသူ့ကိုကြည့်မယ်ဆိုရင် formula ထဲမှာပါတဲ့ကိန်းရှင်၄ခု q1 q2 fr ဒီ၄ခုတည်းက3ခုပေးပြီးတော့ကျန်တာတစ်ခုကိုမေးတာဖြစ်တဲ့အတွက်ကြောင့်ဒီပု္ပ္ပစာအမျိုးအစားကို find the missing one type 1ပျောက်တာတစ်ခုကိုရှာတဲ့ပု္ပ္ပစာအမျိုးအစားလို့ခွဲခြားပေးထားတာဖြစ်ပါတယ်အဲ့တော့ကျန်တဲ့နောက်လာမယ့်ပု္ပ္ပစာတွေကလည်းဒီအတိုင်းပဲလာမှာဖြစ်ပါတယ် Coulomb law formula ကိုအခြေပြုပါလိမ့်မယ် k တန်ဖိုးမပေးရင်ခုဘာသာကိုရေးရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဘယ်ကောင်ခြံထားတယ်လဲပျောက်နေတာဘယ်သူလဲရှာပြီးတော့တွက်မယ်ဆိုရင်ရပါတယ်အဲ့တော့ပု္ပ္ပစာကိုဘယ်လိုပဲရေးဒီပုံစံထဲမှာသွားမှာဖြစ်ပါတယ်ဒုတိယအနေနဲ့ example 2a ကိုတွက်ပါမယ်ဒီဟာလေးပဲပျောက်တာတစ်ခုရှာရတဲ့ပု္ပ္ပစာပဲဖြစ်ပါတယ် example 2a မှာ calculate the values of two equal charges if they repel one another with a force of 0.1 newton one situated 50 centimeter apart in vacuum ဒီပု္ပ္ပစာမှာ calculate the values of two equal charges တူညီတဲ့လျှပ်စစ်နှစ်ခုရဲ့တန်ဖိုးများကိုတွက်ရန်ဖြစ်ပါတယ် if they repel one another သူတို့ကတစ်ခုနဲ့တစ်ခု repel တွန်းမှာပေါ့ two equal charges လို့ပြောထားပါတယ် with the force of 0.1 newton အဲ့ဒီတွန်းနေတဲ့ r က force က 0.1 newton ရှိပါတယ် one situated 50 centimeter apart in vacuum လေဟာနယ်ထဲမှာရှိတယ်လို့ကြားခံတယ်ကိုပြောပါတယ်ပြီးရင်သူကတစ်ခုနဲ့တစ်ခု50 cm ဝေးကွာတယ်လို့ပြောထားတာဖြစ်ပါတယ်ဒါကြောင့်သူတို့ရဲ့ပေးထားချက်များကိုစပြီးတော့ကြည့်ရအောင်ပါလျှပ်စစ်နှစ်ခုကတူညီတယ်လို့ပြောတဲ့အတွက်ကြောင့် q1 နဲ့ q2 နဲ့အတူတူပဲဖြစ်ပါတယ်ဒါကြောင့်မို့လို့ let q1 is equal to q2 is equal to q လို့ထားလိုက်ပါမယ်တန်ဖိုးကိန်းဂဏန်းတန်ဖိုးကိုပေးမထားလို့ပါအဲ့တော့ဒါလေးက2 equal charges လို့ပြောလို့ရေးတာဖြစ်ပါတယ်နောက်တစ်ခုပေးတာကတော့သူကrepel one another with the force of 0.1 newton လို့ပြောတဲ့အတွက်ကြောင့်ဒီကောင်က f ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ f is equal to 0.1 newton ပါအဲ့ဒါပြီးရင်နောက်တစ်ခုကတော့အကွာအဝေးကိုပေးတာဖြစ်ပါတယ်ဒီနေရာမှာ r က50 cm လို့ပေးပါတယ်ပထမဦးဆုံး example လုံးကအားလုံးကလွယ်ကူကူလှုပ်ထားပြီမယ်အခုဒုတိယမြောက် example မှာတော့ကျောင်းသားများကိုပြောလိုက်တဲ့ message ကဒီပေးထားတဲ့တန်ဖိုးတွေကတချို့စီ
SI နဲ့မကိုက်တာတွေပေးလိမ့်မည်ထိုအခါတွင်ကျောင်းသားများသည် SI နဲ့ကိုက်ညီအောင်ပြောင်းလဲတွေ့ရမည်ဆိုတဲ့ example မှာပေးထားတဲ့ message ပဲဖြစ်ပါတယ်ခုဒီမှာ R သည်50 cm ဖြစ်နေပါတယ်ဒီတိုင်းတွက်လို့မရပါဘူးအဲ့တော့ SI နဲ့မှာရောက်သွားအောင် cm ကိုမီတာပြောင်းပြီးမှအစားသွင်းတွက်ချက်ရန်ဖြစ်ပါတယ်ဒါကြောင့်မလို့ R is equal to 50 cm is equal to 50 into 10 to the power minus 2 meter လို့ရေးပါမယ်လေဟာနေလို့ပြောတဲ့အတွက် K တန်မိုးစီအားလုံးသိပြီးသားဖြစ်တဲ့ 1 by 4 by epsilon naught အနည်းပြောရင် 9 into 10 to the power 9 newton meter square per coulomb square ကိုတွေ့ရပါပါအဲ့ဒါပြီးရင်တော့စောစောကပြောခဲ့သလိုပါပဲပင်မ formula ဖြစ်တဲ့ coulomb loss formula ကိုချရေးပါမယ်ဒါကြောင့် F is equal to kq1 q2 by r square ပါအဲ့ဒီထဲမှာဘာတွေပေးထားသလဲဆိုရင် F ပေးပါတယ်ပေးထားချက်ကိုကြည့်ပါ R ပေးပါတယ် K ကပြီးထားပါတယ်ဒါကြောင့်မို့လို့ပြောင်းနေတာကဘယ်သူလဲဆိုရင်ပေးမထားတာကဘယ်သူလဲဆိုရင် Q1 into Q2 ပဲဖြစ်ပါတယ်သူ့ကိုတွေ့ရန်အတွက်တစ်ဖက်တည်းကိုရွှေ့ပါမယ် therefore Q1 Q2 is equal to FR square by K ပါအခုဒီဘာလေးကို formula လေးကိုအခုလိုရွှေ့ပြီးတဲ့အချိန်မှာအစားထိုးမယ်ဖြစ်ပါတယ်Q1 ရော Q2 ရောနှစ်ခုစလုံးက2 equal charges တွေဖြစ်ပါတယ် Q လို့ထားခဲ့ပါတယ်ဒါကြောင့် Q1 into Q2 ရဲ့နေရာမှာနှစ်ခုမြောက်ထားတဲ့ Q square ရရှိလာမှာဖြစ်ပါတယ် F ရဲ့နေရာမှာပေးထားချက်ဖြစ်တဲ့ 0.1 R ရဲ့နေရာမှာ unit ပြောင်းပြီးသားဖြစ်တဲ့50 into 10 power minus 2 K ရဲ့နေရာမှာ9 into 10 to the power 9သူတို့ကိုအစားသွင်းတွက်ချက်လိုက်မယ်ဆိုရင်ရရှိလာမယ် Q square ရဲ့တန်ဖိုးစီ 2.778 into 10 to the power minus 12ဆိုတဲ့တန်ဖိုးကိုရရှိမှာဖြစ်ပါတယ်ဒါ Q ရဲ့တန်ဖိုးမဟုတ်ပါဘူး Q square ရဲ့တန်ဖိုးဖြစ်နေပါတယ်ဒါကြောင့်သူ့ကို square root ရှာတဲ့အခါမှာ Q is equal to plus or minus 1.67 into 10 power minus 6 coulomb ဆိုတဲ့အဖြေရပါလိမ့်မယ်ဒီ Q1 Q2 က Q နဲ့တူတယ်လို့ထားခဲ့ပါတယ်ဒါကြောင့် Q1 နဲ့ Q2 တို့သည် plus တန်ဖိုးတွေလည်းဖြစ်နိုင်လို့ minus တန်ဖိုးတွေလည်းဖြစ်နိုင်ပါတယ်သူတို့နှစ်ခုလုံးစီတစ်ခုက plus ဆိုရင်နောက်တစ်ခုလည်း plus ပါတစ်ခုက minus ဆိုရင်နောက်တစ်ခုလည်း minus ပါသူတို့စီတစ်ခုနဲ့တစ်ခုတွန်းကန်နေတဲ့အတွက်ကြောင့်ဒါတွေက like charges လို့ပြောတဲ့လက္ခဏာတူတဲ့လျှက်စစ်များဖြစ်ဖို့လိုပါတယ်အဲ့တော့ဒီပု္ပ္ပစာ example 1ပြီးတော့ test ကပေးတဲ့ example 2မှာ message ကတော့အသစ်တစ်ခုတိုးလာပါတယ်ပေးထားချက်မှာပေးတဲ့အခါမှာဒီတန်ဖိုးတွေကို SI unit တိုင်းမဟုတ်ဘဲနဲ့တခြားသော unit များနဲ့ပေးခဲ့လျင်ပု္ပ္ပစာတွက်ချက်စဉ်မှာ၎င်းတို့ကို SI unit ဖြစ်သူပြောင်းတွက်ပါဆိုတဲ့ message ကိုပြောသွားတာဖြစ်ပါတယ်အခုဒီမှာ R တန်ဖိုးဟာထိုနည်းအတိုင်းသူကို unit ကိုမကိုက်ညီအောင်လုပ်ထားလို့ကိုက်ညီအောင်ပြောင်းလဲပြီးမှတွက်ချက်ရန်လိုအပ်တယ်ဆိုတာသင်ကြားသွားတဲ့ example ပဲဖြစ်ပါတယ်ဒါပြီးရင်နောက်တစ်ပုဒ်အနေနဲ့ကတော့ example 3ပါ if a force acting on a charge tube 6 cm from a charge of plus 50 into 10 to the power minus 8 coulomb is 0.24 newton အကယ်၍Q ဆိုတဲ့လျှပ်စစ်လေးတစ်ခုက6 cm အကွာမှာရှိတဲ့ plus 50 into 10 power minus 8 coulomb ရှိတဲ့ charge လေးပေါ်သက်ရောက်တဲ့ force စီ 0.24 newton ဖြစ်ခဲ့မယ်ဆိုရင် find the magnitude of Q အဲ့ဒီ Q ရဲ့တန်ဖိုးလေးကိုရှာပါလို့မေးတာဖြစ်ပါတယ်အဲ့တော့ပေးထားချက်များကိုအရင်စရေးပါမယ်ဒီမှာပထမတွေ့တဲ့လျှပ်စစ် Q လို့ပြောပါတယ်ကိန်းဂဏန်းတန်ဖိုးမပေးပါဘူးအဲ့တော့သူ့ကို Q တိုင်းပဲထားပါမယ်ဒါကြောင့်ပထမလျှပ်စစ် Q1 is equal to က Q လို့ထားလိုက်ပါမယ်နောက်တစ်ခါ6 cm ဆိုတာကသူကအကွာအဝေးကိုပြောတာပါဒီမှာရှေ့မှာ example 2A မှာပေးခဲ့တဲ့ information message ကိုပြန်သုံးပါမယ်စင်တီမီတာဖြစ်နေတာကိုသတိထားပါဘာပြောင်းဖို့လိုမှာလဲဆိုရင်သူ့ကိုမီတာပြောင်းရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ R is equal to 6 cm that is equal to 6 into 10 to the power minus 2 meter လို့ပြောင်းရည်ပြီးလိုပါတယ်နောက်တစ်ခုကတော့ဒုတိယမြောက်တွေ့တဲ့လျှပ်စစ်ဖြစ်လို့ Q2 ထားပါမယ် Q2 is equal to plus 50 into 10 to the power minus 6 coulomb မှာနောက်ဆုံးတွေ့တာကတော့ Newton လို့ပြောတဲ့ကြောင့် force ပါသူက F is equal to
0.24 Newton ရေးပါအဲ့တော့ဒီပု္ပ္ပာမှာဂျာခံနဲ့ပတ်သက်လို့တစုံတရာပေါ်ပြထားခြင်းမရှိပါဘူးဒါကြောင့်မို့လို့ဒီပု္ပ္ပာမှာစံဂျာခံတွေကို standard median စံဂျာခံနဲ့ vacuum layer နဲ့အဖြစ်သက်ယူဆပြီးတော့ k တန်မိုးစီ k is equal to 1 by 4 pi epsilon naught is equal to 9 into 10 to the power 9 Newton meter square per coulomb square ထည့်သွင်းတွက်ချက်ဖို့အတွက်လိုပါတယ်အဲ့တော့ဒါတွေပြီးရင်တော့ပထမအဆင့်ပေးထားချက်ပြီးပါပြီပြီးရင်တော့အသုံးပြုမဲ့ formula ဖြစ်တဲ့ Coulomb loss formula ကိုရေးပါမယ်ဒါကြောင့် by Coulomb loss F is equal to k Q1 Q2 by R square ပါအဲ့တော့ဒီမှာဘာပြောင်းနေသလဲစဉ်းစားပါမယ်ဒီမှာပြောင်းနေတာကတော့သူကတန်မိုးတွေပေးထားတာနဲ့တိုက်ကြည့်ရင် R ကပေးတယ် Q2 ကလည်းပေးတယ် F ကလည်းပေးတယ်ဆိုတဲ့ကြောင့်ပြောင်းနေတဲ့ missing ကတော့ Q1 ပဲဖြစ်ပါတယ်ဒါကြောင့်မလို့ Q1 ကိုရှားမှာဖြစ်ပါတယ် Q1 ဆိုတာ Q ပဲဖြစ်ပါတယ်မိကုံက find the magnitude of Q လို့ပြောထားပါတယ်အဲ့တော့ဟုတ်ပြီအဲ့တော့သူ့ကိုတွက်ဖို့အတွက် Q1 ကိုရှားရမှာဖြစ်လို့ Q1 ကို formula ရဲ့တစ်ဖက်ထဲကိုအရင်ရွှေ့မှာဖြစ်ပါတယ် therefore Q1 is equal to FR square divided by Q2K ဆိုတာလေးကိုရမှာဖြစ်ပါတယ်ဒီလိုရလာပြီဆိုရင်ပေးထားချက်မှာခေါ်ပြထားတဲ့ကိန်းဂဏန်းတန်ဖိုးတွေကိုအစားသွင်းရမယ်ဖြစ်ပါတယ်ဒါကြောင့်မလို့ Q1 ရဲ့နေရာမှာ Q လို့ပြောတဲ့အတွက်ကြောင့် Q1 ရဲ့နေရာမှာ Q စားသွင်းပါမယ် F ရဲ့နေရာမှာပေးထားတဲ့တန်ဖိုးဖြစ်တဲ့ 0.24 ပါ R ရဲ့နေရာမှာပေးထားတဲ့တန်ဖိုးဖြစ်တဲ့6 into 10 to the power minus 2ပါပြီးရင်အောက်က Q2 ရဲ့နေရာမှာ50 into 10 to the power minus 8ပါပြီးလို့ရှိရင် Q ရဲ့ K ရဲ့တန်ဖိုးကတော့9 into 10 power 9ဟုတ်ပြီအဲ့တော့ဒီဟာတန်ဖိုးတွေအားလုံးကိုရှင်းလိုက်မယ်ဆိုရင် Q ရဲ့တန်ဖိုးကိုရမှာဖြစ်ပါတယ်ဒီကိန်းဂဏန်းတန်ဖိုးတွေကိုသေသေးချာချာရှင်းဖို့လိုပါတယ်ဘာဖြစ်လို့လဲဆိုရင်ဒီမှာကိန်းဂဏန်းတန်ဖိုးတွေပြင်နောက်က10 to the power ဆိုတဲ့ထပ်ကိန်းတန်ဖိုးတွေပါပါတယ်အဲ့တော့သူ့ကို view စိုက်ပြီးရှင်းရပါလိမ့်မယ်ရှင်းတဲ့အခါကျရင် Q တန်ဖိုးစီပေါ်ပြထားတဲ့အတိုင်း Q ရဲ့ပမာဏ 1.92 into 10 to the power minus 6 coulomb ဆိုတဲ့အဖြေလေးကိုရရှိသွားမှာဖြစ်ပါတယ်ဆက်ပြီးတော့နောက်တစ်ပုဒ်ဖြစ်တဲ့ exercise လေ့ကျင့်ခန်းတွေက exercise number 3ကိုကြည့်ပါမယ် exercise number 3က a positive charge of 4.0 into 10 to the power minus 6 coulomb exert a force of repulsion of 7.2 Newton on a second charge 0.25 meter away အပေါင်းလျှက်စစ်တစ်ခုဖြစ်တဲ့တန်ဖိုးက 4.0 into 10 power minus 6 coulomb ရှိတဲ့လျှက်စစ်ကလေးက exerts a force of repulsion of 7.2 Newton 7.2 Newton ရှိတဲ့ force of repulsion နော်တွန်းနေတဲ့အားလေးတစ်ခုကို exerts on a second charge ဒုတိယလျှက်စစ်တစ်ခုပေါ်မှာသက်ရောက်တယ်ထိုဒုတိယလျှက်စစ်ကလေးက 0.25 meter away ပထမလျှက်စစ်ကနေ 0.25 meter အကွာအဝေးမှာရှိတယ်လို့ပြောပါတယ်ပြောပြီးတော့ what is the sign and the magnitude of the second charge ဒုတိယလျှက်စစ် Q2 ရဲ့ positive လား negative လားဆိုတဲ့လက္ခဏာ sign ရဲ့သူ့ရဲ့ပမာဏ magnitude တို့ကိုရှာခိုင်းတာဖြစ်ပါတယ်အဲ့တော့ပေးထားခြင်းများကိုအရင်ကြည့်ပါမယ်ဒီမှာပထမလျှက်စစ် 4.0 into 10 power minus 6 coulomb မှာဖြစ်ပေါ်နေတဲ့ force က 7.2 Newton မှာအဲ့ဒီကနေပြီးတော့ second charge ရဲ့အကွာအဝေးက 0.25 meter ဖြစ်ပါတယ်ဒါကြောင့်အရင်တွေ့တဲ့ကောင်ကိုဒီမှာ Q1 အနေနဲ့ရေးပါမယ် Q1 is equal to 4.0 into 10 to the power minus 6 coulomb မှာနောက်တစ်ခုက force ပါ F7.2 Newton ဖြစ်ပါတယ်ဒုတိယလျှက်စစ် second charge လို့ပြောတယ် Q2 နဲ့ရေးပါမယ် Q2 ကတန်ဖိုးပေးမထားလို့ Q ပဲထားလိုက်ပါမယ်သူကအကွာအဝေး 0.25 meter မှာဖြစ်လို့ R is equal to 0.25 meter ဒါတွေဟာပေးထားချက်တွေဖြစ်ပါတယ်ဒါတွေပေးထားပြီးတဲ့အခါမှာဂျာကန်နဲ့ပတ်သက်လို့ဒီပု္ပ္ပာမှာလည်းပဲဘာမှဖော်ပြထားခြင်းမရှိလို့ဂျာကန်တွေကို standard median vacuum layer နဲ့ဖြစ်ယူဆ၍ K is equal to 1 by 4 by epsilon naught is equal to 9 into 10 to the power 9 Newton meter square per coulomb square နဲ့ထည့်သွင်းတွက်ချက်ရန်ဖြစ်ပါတယ်ဟုတ်ပြီဒါတွေပြီးတဲ့အခါမှာ
Coulomb law formula ကိုအသုံးပြုတွက်မှာဖြစ်လို့ by Coulomb laws F is equal to K Q1 Q2 by R square formula ကိုချရေးပါမယ်ပေးထားချက်နဲ့ပြန်တိုက်ကြည့်ပါမယ် what is missing ဘာမြန်ပေးမထားဘဲနဲ့ပျောက်နေပါသလဲအခုဒီမှာပျောက်နေတာသည်ကြည့်လိုက်မယ်ဆိုရင် Q2 ပဲဖြစ်ပါတယ် second charge ရဲ့တန်ဖိုးပျောက်နေတာဖြစ်ပါတယ်ဒါကြောင့်မို့လို့ Q2 ကိုတွက်ယူရရှိရန်အတွက်ပုံစံနည်း formula ရဲ့တစ်ဖက်ကိုရွှေ့ပါမယ်Therefore, Q2 is equal to သူ့ကိုရွှေ့လိုက်တာနဲ့တပြိုင်နက်တည်း F square divided by Q1K ဆိုတာရမှာဖြစ်ပါတယ်။အဲ့တော့ဒီပုံစံနည်းလေးကိုကိုတွက်ချင်တဲ့တန်ဖိုးတစ်ဖက်ထဲရအောင်ရွှေ့ပြီးပြီဆိုရင်တော့ပေးထားချက်မှာရှိတဲ့ကိန်းဂဏန်းတန်ဖိုးများအစားထိုးခြင်းပဲဖြစ်ပါတယ်။သူတို့ကိုအစားထိုးလိုက်မယ်ဆိုရင် Q2 ရဲ့နေရာမှာ Q ပဲဖြစ်ပါတယ်။ပြီးရင် F ရဲ့နေရာ R ရဲ့နေရာ Q1K ဒါတွေကိုမှန်ကန်စွာအစားသွင်းပါအစားသွင်းပြီးဒီရရှိလာတဲ့ကိန်းဂဏန်းတန်ဖိုးတွေကိုရှင်းလိုက်မယ်ဆိုရင် Q is equal to က 12.5 into 10 power minus 6 coulomb ဆိုတဲ့တန်ဖိုးလေးကိုရရှိအောင်တွက်ပေးပါအဲ့တော့ဒါတွေရပြီဆိုရင်မေကွန်းကမပြီးသေးပါဘူးဒါက second charge Q2 ရဲ့ပမာဏ magnitude ပဲတွက်ယူရရှိတာပါမေကွန်းက science ဒီ second charge Q2 ရဲ့လက္ခဏာအပေါင်းလားအနှုတ်လားဆိုတာမေးပါတယ်သူ့ကိုဖြေဆိုနိုင်မှုအတွက် Q1 ကိုကြည့်ပါ Q1 က positive အပေါင်းလို့ဆိုပါအဲ့တော့ Q2 ကဘာဖြစ်မလဲဆိုရင် force of repulsion တွန်းနေတယ်လို့ပြောတဲ့အတွက်ကြောင့် Q2 စီလည်းပဲ Q1 ကဲ့သို့ပင် same charges like charges တူညီတဲ့လျှက်စစ်ဖြစ်ရမှာဖြစ်ပါတယ်ဒါကြောင့် Q1 ကအပေါင်းဖြစ်နေလို့ Q2 ကလည်းအပေါင်း positive ပဲဖြစ်ပါမယ်သူ့ရဲ့အဖြေလေးကို since the force is repulsive force ဒီ repulsive force ဖြစ်တယ်သို့အတွက်ကြောင့် second charge is like charge ဒုတိယလျှက်စစ်ကလည်းပဲမျိုးတူသောလျှက်စစ်တွေဖြစ်ပါလိမ့်မယ် so it is a positive charge ဒါကြောင့်မို့လို့ဒုတိယလျှက်စစ် second charge ရဲ့လက္ခဏာသည် positive charge တစ်ခုဖြစ်တယ်လို့ဖြေဆိုပေးတာဖြစ်ပါတယ်ဒါ exercise number 3ကိုပြီးရင်ဒီပုံစံနံပါတ်1ထဲမှာရှိတဲ့နောက်တစ်ပုဒ်ဖြစ်တဲ့ exercise number 4ကိုတွက်ပေးပါမယ် exercise number 4မှာ find the force between two charges of +1 microcoulomb and +2 microcoulomb when they are 0.3 meter apart လျှက်စစ်နှစ်ခုတစ်ခုက +1 microcoulomb နဲ့ကျန်တဲ့တစ်ခုက +2 microcoulomb မှာသူတို့ဟာ they are 0.03 meter apart သူတို့ဟာ 0.03 meter ဝေးကွာကြပါတယ်သူတို့ကြားထဲမှာဖြစ်ပေါ်နေတဲ့ force ကိုရှာပေးပါလို့ဥစ္စာကမေးတာဖြစ်ပါတယ်ဒါကြောင့်တွေးထားချက်များကိုရင်စရေးပါမယ်ပထမတွေ့တဲ့ +1 microcoulomb အရင်တွေ့လို့သူ့ကို Q1 လို့ထားပါမယ် Q1 မှာဒီနေရာမှာသတိထားပါဒါ example 2တုန်းကပေးခဲ့တဲ့ message ရှိပါတယ်ဥစ္စာမှာပေးထားချက်တွေမှာ SI နဲ့မကိုက်တာတွေရှိရင် SI ပြောင်းပြီးမှတွက်ပါဆိုတဲ့နမူနာပုစ္စာ example 2မှာ test ကဒီ message ကိုပေးပြီးသားဖြစ်ပါတယ်အခုဒီမှာ microcoulomb ဖြစ်နေပါတယ် coulomb မဟုတ်ပါဘူးသူ့ကိုတွက်ချက်တဲ့အခါမှာ coulomb ဖြစ်အောင်ပြောင်းရမှာဖြစ်ပါတယ်ဒါကြောင့်မလို့ Q1 is equal to +1 microcoulomb is equal to +1 into 10 power minus 6 coulomb 1 microcoulomb ကဘယ်လောက်ရှိသလဲဆိုတာရှေ့မှာလည်းပြောပြီးသားဖြစ်ပါတယ်ဒါကြောင့်မလို့သူ့ကို coulomb ဖြစ်အောင် 10 to the power minus 6နဲ့မြောက်တာပါဒုတိယလျှက်စစ်သူက Q2 is equal to +2 microcoulomb is equal to 2 into 10 to the power minus 6 coulomb မှာနောက်တစ်ခုပေးတာကအကွာအဝေး distance ကိုပေးတာဖြစ်လို့ R is equal to 0.03 meter သူကတော့ unit ကိုက်ညီမှုရှိတဲ့အတွက်ကြောင့်ပြောင်းလဲရန်မလိုပါဘူးနောက်တစ်ခါပုစ္စာမှာကြည့်ရင်ကြားခံတွေကိုပေါ်ပြထားရင်မရှိပါဘူးဒါကြောင့် standard median ဖြစ်ယူဆပြီးတော့လေဟာနယ်ဖြစ်ယူဆ၍ K is equal to 1 by 4 pi epsilon naught that is equal to 9 into 10 to the power 9 Newton meter square per coulomb square ကိုသုံးမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ပင်မ formula ဖြစ်တဲ့ by Coulomb's law F is equal to K Q1 Q2 by R square ကိုသုံးမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကြည့်မယ်ဆိုရင်အဲ့တော့ပေးထားချက်မှာ Q1 Q2 တွေလည်းရှိ R လည်းရှိအားလုံးရှိနေတဲ့အတွက်ကြောင့်သူ့ကို formula အရာပျောက်နေတာက F ပဲဖြစ်ပါတယ်အဲ့တော့ဒါလေးက F ဖြစ်တဲ့ကြောင့်သူ့ကိုရွှေ့ရမလို့ပါဘူးအစားသွင်းရင် K နေရာမှာ9 into 10 to the power 9မှာ Q1 Q2 နေရာတွေအစားသွင်းမယ် R နေရာတွေအစားသွင်းမယ်သူ
သူ့ကိုရှင်းလိုက်ရင်တော့နောက်ဆုံး F က20 Newton ဆိုတာရပါလိမ့်မယ်အဲ့တော့ဒီ20 Newton ဆိုတာကဒီလျှက်စစ်နှစ်ခုကြားမှာဖြစ်ပေါ်နေတဲ့ force ရဲ့ magnitude ဖြစ်ပါတယ်သူက attractive force လား repulsive force လားသိကျင်တယ်ဆိုရင်ဘာကိုကြည့်ရမှာလဲဒီ force ကဘယ်မှာဖြစ်တဲ့ force လဲ between two charges ဒါကြောင့် two charges ကိုကြည့်ပါ Q1 ကလည်းပဲပေးထားချက်မှာ positive ပေါင်းပါ Q2 ကလည်း positive ပါဒါကြောင့်မလို့ Q1 and Q2 are like charges မျိုးတူတဲ့လျှက်စစ်များဖြစ်ပါတယ်မျိုးတူရင်ဘာဖြစ်မလဲ nature of electric force မှာသင်ပြီးသားပါ like charges rebel ပါဒါကြောင့်မလို့ဒီ force ဒီ repulsive force ဖြစ်တယ်ဆိုတာကိုသိရမှာဖြစ်ပါတယ်အခုဒါလေးပြီးလို့ရှိရင်တော့နောက်တစ်ပုဒ်ဖြစ်တဲ့ exercise ထဲက number 5 exercise 5ကိုသွားပါမယ် exercise number 5မှာ a hydrogen atom is composed of a proton and an electron at a distance of 5.3 into 10 power minus 11 meter from each other hydrogen atom တစ်လုံးဟာ proton တစ်လုံးနဲ့ electron တစ်လုံးတို့တစ်ခုနဲ့တစ်ခု 5.3 into 10 power minus 11 meter မှာအကွာမှာရှိပြီးတော့ပေါင်းဆက်ဖွဲ့စည်းထားတာဖြစ်တယ်အဲ့လိုပြောတာဖြစ်ပါတယ်အဲ့တော့ hydrogen atom ထဲမှာပါတာက proton တစ်လုံး electron တစ်လုံးမှာသူတို့နှစ်ခုရဲ့အကွာဝေးစီပု္ပ္ပစာရဲ့ပေးထားချက်အရာ 5.3 into 10 power minus 11 meter ပါ the magnitude of the charge on each particle ဆိုတာဘာကိုပြောတာလဲဒီပု္ပ္ပစာမှာပေးထားတဲ့ proton နဲ့ electron ကိုပြောတာဖြစ်ပါတယ်ဒီတစ်ခုစီပေါ်မှာရှိနေတဲ့လျှက်စစ်ပမာဏကတော့ 1.6 into 10 power minus 19 coulomb လို့ပေးထားပါတယ်ပြီးရင် compute the attractive force between them ၎င်းတို့ကြားထဲတွင်ဖြစ်ပေါ်နေသော attractive force ကိုတွက်ထုတ်ပေးပါလို့ခိုင်းတာဖြစ်ပါတယ်အဲ့တော့ပေးထားခြင်းများကိုအရင်စကြည့်ပါမယ်ပု္ပ္ပစာမှာ proton electron လို့ပြောပါတယ် distance ကိုပေးပါတယ်တစ်လုံးစီမှာရှိတဲ့ charge ကိုပေးပါဒါကြောင့်မို့လို့ပထမဦးဆုံးတွေးတဲ့ကောင်ကို Q1 အနေနဲ့ထားမှာဖြစ်လို့ proton အတွက်လျှက်စစ်ကို Q1 လို့ထားပါမယ်သူဟာတစ်ခုစီပေါ်မှာ 1.6 into 10 power minus 19 coulomb မှာ proton ဆိုတော့အပေါင်းလျှက်စစ်ဖြစ်လို့ Q1 ညီမချင်း plus E is equal to 1.6 into 10 power minus 19 coulomb သူက proton ဖြစ်လို့ပါအဲ့ဒါပြီးဒုတိယတွေ့တာက electron မှာသူ့ကို Q2 လို့ထားပါမယ်သူကအနှုတ်တန်မိုးဆောင်တဲ့အတွက်ကြောင့် Q2 is equal to minus E is equal to minus 1.6 into 10 power minus 19 coulomb မှာသူက electron ဖြစ်ပါတယ်အဲ့ဒါပြီးရင်သူတို့နှစ်ခုကြားမှာရှိတဲ့ distance အကွာအဝေးကိုပေးတာဖြစ်လို့အခုဒီတန်မိုးလေးဟာ R လို့ရေးမှာပါ R equal to 5.3 into 10 to the power minus 11 meter ဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ဒီနှစ်ခုကြားမှာရှိတဲ့ကြားခံတွေနဲ့ပတ်သက်လို့ပု္ပ္ပစာမှာတစုံတရာဖော်ပြထားခြင်းမရှိပါဘူးဒါကြောင့်မို့လို့ standard ကြားခံတွေအဖြစ်ယူဆလျက် K is equal to 1 by 4 by epsilon naught လေးဟာနဲ့အဖြစ်ယူဆမှာဖြစ်ပါတယ် is equal to 9 into 10 to the power 9 newton meter square per coulomb square ကိုသုံးပါမယ်ပြီးရင်ထုံးစံအတိုင်းပါပဲ by coulomb's law F is equal to K Q1 Q2 by R square သုံးပြီးမဲ့ formula ကို write down ချရေးတာဖြစ်ပါတယ်ပြီးရင် what is missing ဘာပြောင်းနေသလဲလိုက်ကြည့်ပါ Q1 Q2 ရှိတယ်နော် R လည်းရှိတယ် K ရလည်းအစားသွင်းရမယ့်တန်ဖိုးရှိနေပြီပျောက်နေတာက F ဆိုတာ force ပဲဖြစ်ပါတယ်ဒါကြောင့်ပျောက်တာကိုပဲမေးတာဖြစ်လို့ဥစ္စာရဲ့မေခွန်းမှာ compute the attractive force between them ဒါကြောင့်မလို့ဒီအမျိုးအစားကိုပုံစံနံပါတ်1ပျောက်တာတစ်ခုကိုရှာတဲ့ပုံစံလို့ခွဲခြားထားတာဖြစ်ပါတယ်အဲ့တော့ဒီမှာ F ကိုတွေ့ရမှာဖြစ်တဲ့အတွက်ကြောင့် formula ကိုရွှေ့ရင်မလိုတော့ပါဘူးပေးထားတဲ့တန်ဖိုးများကိုအစားသွင်းပါမယ် K ရဲ့နေရာမှာ9 into 10 to the power 9မှာ Q1 Q2 ရဲ့နေရာမှာအစားသွင်းတဲ့အခါမှာရှေ့မှာပြောခဲ့ပါတယ် Coulomb law formula ကိုအသုံးပြုတဲ့အခါမှာ F က beta ဖြစ်ပြီးတော့သူ့ရဲ့ပမာဏကိုတွက်တာပဲဖြစ်တဲ့အတွက်ကြောင့် Q1 Q2 တို့ရဲ့လက္ခဏာတွေကိုမထည့်သွင်းရဘူးလို့ပြောထားခဲ့ပြီးသားဖြစ်ပါတယ်ဒါကြောင့်အခုဒီမှာလည်းပဲ Q1 Q2 ပေးထားချက်မှာ proton electron ဖြစ်နေတဲ့အတွက်ကြောင့်အပေါင်းအနှုတ် positive negative ထည့်သွင်းရေးတော်လည်းပဲအခုအစားသွင်းတဲ့အချိန်မှာ၎င်း positive negative များကိုလုံးဝမထည့်သွင်းမနဲ့အစားသွင်းမှာဖြစ်ပါတယ်ဒါကြောင့်မလို့ Q1 ရဲ့နေရာမှာ 1.6 into 10 power minus 90 မှာ Q2 ရဲ့နေရာမှာလည်းပဲအနှုတ်မပါပါဘူး 1.6 into 10 power minus 19 coulomb သွင်းပါမယ်ပြီးရင် R တန်မို့အစားသွင်းပြီးတော့
D တန်ဖိုးများကိုရှင်းပေးရမှာဖြစ်ပါတယ်သူတို့ကိုရှင်းလိုက်တာနဲ့ F သည် F is equal to 8.202 into 10 to the power minus 6 Newton ဆိုတဲ့ force ရဲ့ပမာဏလေးကိုရမှာဖြစ်ပါတယ်ဒီ force က attractive လား repulsive လားပုံစံမှာလည်းပေးထားပါတယ် attractive force ပါကိုယ့်အသာကိုကြည့်ရင်လည်းရပါတယ် force ရဲ့ attractive လား repulsive လားသိရင်စောစောကပြောခဲ့ပါတယ် charge တွေကိုကြည့်ပါ charge တွေက Q1 နဲ့ Q2 ပါ Q1 က positive Q2 က negative Q1 က proton Q2 က electron သူတို့သည် unlike charges ဖြစ်ပါတယ်ဒါကြောင့် unlike charges attract ဆိုတဲ့ electric force ရဲ့သဘာဝ nature အရာဒီ force သည် attractive force ဖြစ်ကြောင်းပေါ်ပြမှာဖြစ်ပါတယ်အဲ့ဒါပြီးတော့နောက်တစ်ပုဒ်ဖြစ်တဲ့ exercise number 9ကိုသွားပါမယ် exercise number 9မှာ how far apart are two electrons if the force each exert on other is equal to the weight of an electron ဒီပုဒ်စာလေးမှာကြည့်မယ်ဆိုရင်ကိန်းဂဏန်းအရာပေးထားချက်များတစ်စုံတရာပါရှိခြင်းမရှိပါဘူးဒီကိန်းဂဏန်းအရာပေးထားချက်မပါရှိတဲ့ပုဒ်စာမှာပေးထားချက်ကတော့ 2 electron လို့ပြောထားတာဖြစ်ပါတယ်2 electron လို့ပြောရင်ရှေ့မှာလည်းပြောခဲ့ပါတယ်ပုဒ်စာတွေမတွက်ခင်တည်းကပြောခဲ့ပါကျူတွေကို charge တွေကိုတဲ့တဲ့မပေးဘဲနဲ့ electron proton nucleus စသဖြင့်ပြောပေးနိုင်ပါတယ် electron ဆိုလို့ရှိရင်ဘယ်လောက်ယူရမယ် proton ဆိုရင်ဘယ်လောက်ယူရမယ် nucleus ဆိုရင်ဘယ်လောက်ထားရမယ်ဆိုတာလေပြောခဲ့ပြီးသားဖြစ်ပါတယ်နောက်တစ်ခါ force ညီမျှခြင်း weight လို့ပြောလို့ရှိရင် F ညီမျှခြင်း W ညီမျှခြင်း mg နဲ့တွက်ရမယ်ဆိုတာလည်းပဲပြောခဲ့ပြီးသားဖြစ်ပါတယ်ဒီချက်လက်တွေအားလုံးကိုအခုပြန်သုံးရပြီးတော့တွက်ရမယ်ပုံစံဖြစ်ပါတယ်ဒါကြောင့်ပုံစံရဲ့ပေးထားချက်မှာ electron နှလုံးဆိုတာပေးပါတယ်ပြီးရင် weight သူ့ရဲ့ force က equal to the weight of an electron တစ်လုံးရဲ့အလေးချိန်နဲ့တူတယ်ဆိုတာလည်းဒါပေးထားချက်ဖြစ်ပါတယ်ဒီပေးထားချက်ကနေပြီးတော့ကိန်းဂဏန်းတန်ဖိုးများမိမိဘာသာမိမိရေးရမှာဖြစ်ပါတယ် electron နှလုံးဖြစ်တဲ့အတွက်ကြောင့်နှစ်ခုစလုံးဟာ Q1 Q2 နှစ်ခုစလုံးဟာ electron တွေဖြစ်နေပါတယ်ဒါကြောင့်မလို့ Q1 equal to Q2 equal to minus E equal to 1 minus 1.6 into 10 power minus 19 coulomb ဘာဖြစ်လို့လဲသူတို့နှစ်ခုစလုံးက electron တွေဖြစ်လို့ပါဒါကြောင့်မို့လို့ charge of electron ကိုကျောင်းသားများအလွတ်ရနေရန်လိုတယ်လို့ရှေ့မှာပြောခဲ့တာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်ခုပေးတာကသူ့ရဲ့ force က weight of an electron နဲ့တူတယ်လို့ပြောထားပါတယ်ဒါကြောင့် F ညီမျှခြင်း W ညီမျှခြင်း mg meg ပါ weight of electron ဆိုတော့သူက mass of electron ဖြစ်သွားတော့ mg လို့မရေးဘဲနဲ့ mass of electron meg လို့တခါတည်းရေးလိုက်ရင်ရပါတယ်အဲ့တော့ဒီမှာဒီ force ကိုတွက်နိုင်ဖို့အတွက်က mass of electron me နဲ့ gravitational acceleration ဖြစ်တဲ့ g တန်ဖို့သူတို့မပေးပါဘူးဒါကြောင့်သူတို့ကိုလည်းရထားမှာဖြစ်ပါတယ်ဒါကြောင့် mass of electron က me is equal to သိပြီးသားကျက်ပြီးသားဖြစ်နေတဲ့တန်ဖိုး 9.1 into 10 to the power minus 31 kg ထားပါမယ် g ကလည်းပေးမထားလို့ g is equal to 10 meter per second square ဖြစ်ပါလိမ့်မယ်အဲ့ဒါတွေရေးပြီးတဲ့အခါမှာတော့ဒီပုဒ်စာမှာဂျားကဏ္ဍနဲ့ပတ်သက်လို့တစုံတရာဖော်ပြထားခြင်းမရှိပါဘူးဒါကြောင့် standard median ဖြစ်ယူဆ၍ k is equal to 1 by 4 by epsilon naught that is equal to 9 into 10 to the power 9 newton meter square per coulomb square နဲ့တွက်ပါမယ်အဲ့ဒါပြီးရင်တော့အရင်တုန်းကပုဒ်စာတွေအတိုင်းပါပဲ coulomb loss formula ချရေးရပါဒါကြောင့် F ညီမျှခြင်း K Q1 Q2 by R square ရပါအဲ့တော့ဥစ္စာမှာဘာပြောင်းနေသလဲဒီမှာကြည့်လို့ရှိရင်အဲ့တော့ F ရဲ့နေရာမှာရှေ့မှာပြောခဲ့ပါတယ် F က MEG နဲ့တူတယ်လို့ပြောထားပါတယ်ဒါကြောင့်မလို့ MEG ညီမျှခြင်း K Q1 Q2 by R square ရပဲဖြစ်ပါတယ်အခု what is missing ဘာပြောင်းသလဲကြည့်ပါမယ် ME ပေးထားချက်မှာရှိပါတယ် G ရှိပါတယ် K သူလည်းရှိပါတယ်သူလည်းရှိပါတယ်ပေးမှတ်ထားတာပျောက်နေတာက Q1 နဲ့ Q2 ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ပျောက်နေတဲ့ကောင်ကိုတစ်ဖက်တည်းပျောက်နေတာရှားမဲ့ကောင်ပါပဲတစ်ဖက်တည်းရွှေ့ပါမယ်အဲ့တော့ Q1 Q2 ပေးထားပါတယ်ပျောက်နေတာဖြစ်ပါတယ်ဒါကြောင့် ကိုတစ်ဖက်တည်းရွှေ့ပါမယ် therefore r square is equal to k Q1 Q2 divided by MEG ဆိုတာရမှာဖြစ်ပါတယ်ဒီ equation ရဲ့ညာဘက်မှာရှိတဲ့တန်ဖိုးများအားလုံးဒီပေးထားချက်မှာရေးပြီးသားတန်ဖိုးတွေဖြစ်ပါတယ်သူတို့အားလုံးကိုအစားသွင်းပါအဲ့တော့ k ရဲ့နေရာမှာ
Q1 Q2 ရဲ့နေရာမှာ ME ရဲ့နေရာမှာ G ရဲ့နေရာမှာအစားထိုးပါအစားထိုးပြီးသူ့ကိုရှင်းလိုက်ရင်ရရှိလာမဲ့တန်ဖိုးစီ R square ရဲ့တန်ဖိုးပဲဖြစ်ပါတယ်သူ့ကိုရှင်းရလာမဲ့တန်ဖိုးလေးကတော့ R square is equal to 25.318 ဆိုတဲ့တန်ဖိုးရမှာဖြစ်ပါတယ်ဒါဟာ R ရဲ့နှစ်ထပ်ကိန်း R square ပဲဖြစ်ပါတယ်တွေ့ရမှာက how far အကွာအဝေး R ကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီကောင်တန်ဖိုးလေးကို R ရရင် square root ရှာလိုက်ပါရှာရင် R is equal to 5.031 meter ဆိုတဲ့အဖြေလေးကိုရရှိလာမှာပဲဖြစ်ပါတယ်အဲ့တော့ exercise number 9မှာဘာကို message ထပ်ပြီးတော့ကျောင်းသားတွေကို textbook ကသင်ပေးထားသလဲဆိုရင် weight of an electron လို့ပြောရင် F is equal to W is equal to mg ကိုသုံးပါအဲ့တော့အဲ့ဒီချိန်မှာ mass ကိုပေးခြင်းမှာပေးပါလိမ့်မယ် electron ရဲ့ mass မပေးပါဘူးဒီပု္ပ္ပစာအဲ့တော့ကျောင်းသားများ electron ရဲ့ mass ကိုအလွတ်ချစ်ပါ 9.1 into 10 to the power minus 31 kilogram နောက်တစ်ခါ charge ဒီမှာလည်းပဲ charge ကိုမပေးပါဘူးဒီပု္ပ္ပစာမှာအဲ့တော့သူက2 electron ပဲပြောပါတယ်ဒါကြောင့် charge of electron ကိုလည်းရထားဖို့လိုပါတယ်အဲ့တော့ဒီ exercise ပု္ပ္ပစာတွေကဒီ message တွေကိုဒီသင်ဥစ္စာကိုစထွက်တဲ့ကပေးပြီးသားဖြစ်ပါတယ်အဲ့တော့ဒီ message တွေကိုသူသိရှာသိပြီးမှတွေ့ရမှာဖြစ်ပါတယ်စာမွေးကြမှာဟိုကပေးမထားဘူးဒီဟာကတော့မပါဘူးဆိုပြီးတော့ဆင်ញေပေးနေလို့ရမှာမဟုတ်ပါဘူးအဲ့တော့ဒီဟာတွေနဲ့ပတ်သက်လို့ဒီဟာတွေသိဖို့လိုတယ်ဆိုတာကို textbook စထွက်စင်တဲ့ကထည့်သွင်းဖော်ပြထားပြီးဖြစ်တယ်ဒါကြောင့်မို့လို့ဒီတန်ဖိုးတွေကိုရအောင်ကြက်ဖို့လိုပါတယ်အခုဆက်လက်ပြီးတော့နောက်ဆုံးပု္ပ္ပစာပျောက်တာရှာရေးပု္ပ္ပစာတွေကနောက်ပိတ်ဆုံးတစ်ပုဒ်ဖြစ်တဲ့ exercise number 11A ကိုတွက်ပါမယ် exercise number 11A မှာ two metal sphere of the same size အရွယ်အစားတူတဲ့သတ္တုစက်လုံးနှစ်ခု one with the charge of plus 2 into 10 to the power minus 5 coulomb တစ်ခုကလျှက်စစ် plus 2 into 10 to the power minus 5 coulomb ရှိတယ် and the other with the charge of minus 1 into 10 to the power minus 5 coulomb apart 10 centimeter are 10 centimeter apart ဒီမှာသတ္တုစက်လုံးနှလုံးတူတာက size အရွယ်ပဲတူတာ charge ကမတူဘူးတစ်ခုကပထမတစ်ခုက plus 2 into 10 power minus 5 coulomb ရှိတယ်နောက်တစ်ခုကတော့နှုတ် minus 1 into 10 power minus 5 coulomb ရှိသူတို့ဟာ10 centimeter ဝေးကွာနေကြအကွာဝေးမှာရှိကြမေးတဲ့မေးခွန်းက A က what is the force between them သူတို့ကြားမှာဖြစ်ပေါ်နေတဲ့ force ကိုရှာခိုင်းတာဒါ electric force ကိုရှာရအောင်နော်လျှက်စစ်တွေဆို electric force ကိုရှာမယ်ဆိုတော့ electric force ရဲ့ပမာဏကိုပြောပြနိုင်တဲ့နီးယာမှာက Coulomb law ဒါကြောင့်မလို့ဒီပု္ပ္ပစာက Coulomb law formula ကိုသုံးတွေ့ကြုံပါပဲအဲ့တော့ပေးထားချက်များကိုအရင်ကြည့်ပါမယ်သတ္တုစက်လုံးလုံးကအရွယ်တူပေမဲ့လျှက်စစ်မတူပါဘူးပထမတစ်ခုက plus 2 into 10 power minus 5 coulomb မှာဒါကြောင့်မို့ဒီကောင်ကို Q1 ဖြစ်ထားပါမယ် charge ရဲ့တန်ဖိုးက2 into 10 power 5ပါသူက positive ပါနောက်တစ်ခုကဒါက Q2 ပါ Q2 is equal to minus 1 into 10 to the power minus 5 coulomb ဖြစ်ပါတယ်ဒီမှာအကွာအဝေးဒီအကွာအဝေးကိုကြည့်ပါသူက centimeter ဖြစ်နေပါတယ်အဲ့ဒါလေးကို example 2တွေက message ပေးပါတယ်ရှေ့မှာလည်းတွက်ထားပါတယ်ဘာလို့ရမှာလဲ unit ပြောင်းမှာဖြစ်ပါတယ် r equal to 10 centimeter is equal to 10 into 10 to the power minus 2 meter ပဲဖြစ်ပါတယ်ပြီးရင်ဒီမှာကြားကန်နဲ့ပတ်သက်လို့ဒီတက်စစ်နှစ်ခုကြားထဲမှာရှိတဲ့ကြားကန်နဲ့ပတ်သက်လို့အခုပု္ပ္ပစာကတစုံတရာဖော်ပြထားခြင်းမရှိပါသို့အတွက်ကြောင့် standard medium ဖြစ်ယူဆလျက် k is equal to 1 by 4 pi epsilon naught z is equal to 9 into 10 power 9 newton meter square per coulomb square ကိုသုံးပါမယ်အခုတွက်တဲ့အခါမှာ force ကိုတွက်မှာဖြစ်ပါတယ်ဒါကြောင့် coulomb loss ကိုသုံးပါ F is equal to kq1 q2 divided by r square ပဲဖြစ်ပါတယ်အဲ့တော့ဒီမှာပေးထားချက်နဲ့တိုက်ကြည့်ရင်ပျောက်တာက F ပဲဖြစ်ပါတယ် q1 q2 ပေးထားချက်မှာရှိပါတယ် r ရှိပါတယ်နောက်ပြီးတော့ k ရှိပါတယ်ဒါကြောင့် F ကိုတွက်ရမှာပါဒါကြောင့် formula ကိုရွှေ့ရမလိုပါဘူးအစားသွင်းယုံပါပဲအစားသွင်းတဲ့အခါမှာနောက်ထပ်သတိထားဖို့တစ်ခုထပ်ပြောပါဦးမယ်ရှေ့မှာလည်းပြောခဲ့ပါပြီ force က better ဖြစ်ပါတယ်ဒါကြောင့်မလို့သူ့ရဲ့ magnitude ကိုတွက်ချက်တဲ့အချိန်မှာ Q1 Q2 တွေရဲ့ signs positive negative လက္ခဏာများကိုထည့်သွင်းတွက်ချက်ခြင်းမပြုရလို့ပြောထားပါတယ်ဒါကြောင့်ဒီ formula ထဲမှာအစားသွင်းတဲ့အခါမှာ F is equal to
K တန်ဖိုးက9 into 10 to the power 9မှာ Q1 Q2 အစားသွင်းတဲ့အချိန်မှာပေးထားချက်မှာရေးထားတဲ့အပေါင်းတို့တွေမထည့်ရပါဒီတိုင်းစားသွင်းရမှာဖြစ်ပါတယ်သူတို့ကိုအစားသွင်းပြီးရှင်းမယ်ဆိုရင်နောက်ဆုံးရရှိလာမယ် FC 180 Newton ဆိုတဲ့အဖြေလေးရမှာဖြစ်ပါတယ်အဲ့တော့ဒီ force ကပမာဏပဲဖြစ်ပါတယ်သူက attractive force လား repulsive force လားသူ့ရဲ့သဘာဝ nature ကိုမသိပါဘူး nature ကိုသိရင်လည်းဆိုရင် nature တော့ electric force မှာပြောထားတာရှိပါတယ် light charges repels and unlike charges attract ပါအခုဒါကြောင့်မလို့ charges တွေကိုကြည့်ပါ Q1 နဲ့ Q2 Q1 က positive ဖြစ်၍ Q2 က negative ဖြစ်ပါတယ်ဒါကြောင့် unlike charges များဖြစ်ပါတယ်တို့အတွက်ကြောင့်အခု180 Newton ဆိုတဲ့ force ဒီ attractive force ပဲဖြစ်တယ်ဆိုတာဖော်ပြနိုင်မှာဖြစ်ပါတယ်အဲ့တော့ဒီဟာလေးကဒီကနေ့သင်ခန်းစာတွေအားလုံးဟာ Coulomb laws ကိုအသုံးပြုပြီးတော့တွက်ချက်တဲ့ပု္ပ္ပစာတွေအားလုံးထဲမှာပုံစံနံပါတ်1ဖြစ်တဲ့အလွယ်ဆုံးဖြစ်တဲ့ပျောက်တာရှာကြီး formula ထဲမှာတစ်ခုခြံထားပြီးတော့အဲ့ဒီခြံထားတဲ့ပု္ပ္ပစာကိုမေးခွန်းမှာအမေးဖြစ်ပြောင်းပြီးတော့မေးထားတာဖြစ်ပါတယ်ဒါကြောင့်သူ့ကို find the missing one type 1လို့ခွဲခြားပြီးတော့တွက်စီခြင်းပါတယ်ပုံစံတူတွေပဲဖြစ်ပါတယ်အဲ့တော့ဒီအထိပဲဒီနေ့ဒီလောက်ပါပဲအားလုံးပဲမင်္ဂလာပါကျမ်းမာချမ်းသာကြပါစေ